မင်္ဂလာပါသောရရှင်များရှင်အခုချိန်ကစပြီး Radio NUG ရဲ့မနက်ခင်းပြည်တွင်သတင်းများကိုတင်ပြပေးပါရမယ်ကျမຫນွေဦးမိုင်းပါကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကျင်းပပြုလုပ်တဲ့သတင်းကိုဥစွာတင်ပြပေးချင်ပါတယ်အမျိုးသားညီညွတ်ရေးအစိုးရကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး24မြင်ဆောင်2024ကိုဇွန်လ12ရက်နေ့လယ်တနားရဲ့အချိန်တွင်ကျင်းပပြုလုပ်ခဲ့ပြီးအစည်းအဝေး၌ကြာကာလဒေသန္တရပြည်သူ့ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအဖွဲ့ဝင်အလုတ္တမဝင်ကြီးဌာနပြည်ထောင်စုဝင်ကြီးနိုင်တူဝနာမှအဖွဲ့မှစကားပြောကြားခဲ့ပါတယ်ထို့နောက်ဝင်ကြီးဌာနများမှလုပ်ငန်းလှမ်းညွှန်ချက်များကိုရှင်းလင်းပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလှမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်အခက်အခဲများနဲ့ပတ်သက်၍သိရှိလိုသည့်များကိုမေးမြန်းခဲ့ကဝင်ကြီးဌာန၌တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်ဆိုပါတွေ့ဆုံပွဲသို့အမြဲတမ်းအတွင်းဝင်များဒုတိယအတွင်းဝင်များတွဲဖက်အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္လေတိုင်းမကွေတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြပြီးအစည်းအဝေးကိုနေ့လယ်3နာရီအချိန်တွင်ရနာခဲ့ပါတယ်ရှင်။ဆလပီ112ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာအလုသမားရေးရငီလာခန့်တွင်အကြမ်းဖက်မှုများကျူးလွန်နေသည့်မြန်မာစစ်အုပ်စုအား ILO Constitution နှင့်အညီချက်ချင်းအရေးယူရန် ILO နှင့်နိုင်ငံတကာအဖွဲ့အစည်းများအားIUF တိုက်တွန်းတဲ့သတင်းကိုတင်ပြပါမယ်။2024ခုနှစ်ဇွန်လ3ရက်နေ့မှ14ရက်နေ့ထိဆွစ်ဇာလန်နိုင်ငံဂျနီဗာမြို့တွင်ကျင်းပလျက်ရှိသည့်112ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာအလုပ်သမားရေးရငီလာခန့်တွင် International Union of Food, Agricultural Hotel, Restaurant, Catering, Tobacco and Alice Walker Association IUF မှ Mr. Kirill Buketov ကအကြမ်းဖက်မှုများကျူးလွန်နေသည့်မြန်မာစစ်အုပ်စုအား ILO Constitution နှင့်အညီ2000ပြည့်နှစ်ကကဲ့သို့ချက်ချင်းပြုလုပ်ရန်တောင်းဆိုခဲ့ကြောင်းနဲ့အမျိုးသားရင်သွေးရေးအစိုးရကသာအခြေခံအလုပ်သမားခွင့်ရင်းနဲ့လူခွင့်ရင်းများကိုတိုးတက်ကောင်းမွန်အောင်လှုပ်ဆောင်နိုင်မည်ဖြစ်ကြောင်း NUG နှင့်နီကတ်စွာပူးပေါင်းဆောင်ရွက်ခြင်းဖြင့်ဒီမိုကရေစီလှုပ်ရှားမှုနှင့်မြန်မာပြည်သူများ၏လွတ်လပ်ရေးတိုက်ပွဲတွင်ပံ့ပိုးကူညီရန် ILO နှင့်နိုင်ငံတကာအဖွဲ့အစည်းများအား2024ခုနှစ်ဇွန်လ6ရက်နေ့တွင်တိုက်တွန်းခဲ့ကြောင်းသိရှိရပါတယ်။ Mr. Kirill Buketov က ILO ညှင်းကြားရင်းမှုချုပ်နှင့်လူမှုရေးတရားမျှတမှုနှင့်ကမ္ဘာငင်ချိုင်းနှင့်ပတ်သက်တဲ့အစီရင်ခံစာကိုကြိုဆိုပါတယ်။မရှိမဖြစ်လိုအပ်တဲ့အခြေအနေတစ်ရက်လည်းဖြစ်ပါတယ်။ဒါပေမဲ့မြန်မာနိုင်ငံဟာ ILO ရဲ့အာရုံစိုက်တဲ့နိုင်ငံများထဲကတနေငံဖြစ်တင်ပါတယ်။စစ်အာဏာရှင်စနစ်အောက်မှာမြန်မာပြည်သူတွေကတရားမျှတမှုနဲ့ငင်းချွန်ရေးရဖို့ကြိုးပမ်းနေတဲ့နေရာဖြစ်ပါတယ်။ဒါကြောင့် IUF ဟာဒီငီလာခံမှ NUG ကိုစားဒီစကားကိုပြောကြားရခြင်းဖြစ်ပါတယ်လွတ်လပ်စွာပြောဆိုခွင့်ငင်းချမ်းစွာစုဝေးခွင့်ဂုဏ်သိက္ခာရှိစွာလုပ်ကိုင်ခွင့်ပါဝင်အခြေခံခွင့်ရင်းများနဲ့ဒီမိုကရေစီကိုလိုလားတောင်းတနေသောအလုသမားများအလုရှင်များအရက်ဖက်လူအဖွဲ့အစည်းများနဲ့မြန်မာပြည်သူတစ်ရက်လုံးရဲ့စစ်မှန်တဲ့အတန်လဲဖြစ်ပါတယ်မြန်မာစစ်အုပ်စုဟာကျေးရွာနေအိမ်ထဲတည်းဝင်ရောက်ပြီးအတမစစ်သားစုဆောင်းနေတာပြည်ပထွက်ခွာခွင့်တွေကန့်သက်ပိတ်ပင်တာစတဲ့အခွင့်အရေးချိုးဖောက်မှုတွေကိုပုံမဆိုးရွားစွာလှုံ့ဆော်နေပါတယ်။အလုသမားများကိုပြစ်မှတ်ထားသည့်တမကအလုရှင်များကိုအကြောင်းပြချက်မျိုးစုံနဲ့ဖမ်းဆီးနေတာတွေစစ်တိုက်လုပ်နေပါတယ်။အိုင်အလုံစုံစမ်းစစ်ဆေးကော်မရှင် COI ရဲ့တိုက်တွန်းချက်များနဲ့ကုလသမဂ္ဂကမကြာသေးမီကချမှတ်ခဲ့တဲ့ဆုံးဖြတ်ချက်များအရအကြမ်းဖက်မှုများကျိုးလွန်နေတဲ့စစ်တပ်ကို2000ပြည့်နှစ်ကကဲ့သို့ ILO Constitution Article 33နဲ့အညီချက်ချင်းပြုလုပ်ဖို့လိုအပ်ပါတယ်မြန်မာပြည်သူတွေကမဆောက်နိုင်တော့ဘဲသူတို့အပေါ်ကြမ်းဖက်မှုတွေဆက်ပြီးကြီးထွားလာနေပါတယ်လို့ပြောကြားခဲ့ကြောင်းသိရှိရပါတယ်ဆက်လက်ပြီး Mr. Kirill Buketov က UGD ရွေးကောက်ခံလွှတ်တော်ကိုယ်စားလှယ်များနဲ့မတူကွဲပြားသည့်တိုင်းသားကိုယ်စားလှယ်များမှတဆင့်ပြည်သူများ၏ဆန္ဒမှမွေးဖွားလာခဲ့ခြင်းဖြစ်ကြောင်းအကြမ်းဖက်ညှဉ်းပန်းနှိပ်စက်မှုဘုံကျဲတိုက်ခိုက်မှုလုံးနေသောစစ်ကောင်စီကိုဖျက်သိမ်းလိုက်မှသာလျှင် UGD နိုင်ငံသားများ၏အခြေခံခွင့်ရများကိုအမှန်တကယ်ကာကွယ်ပေးပြီးမြန်မာနိုင်ငံနဲ့ထိုက်တန်သောအနာဂတ်ကိုတည်ဆောက်နိုင်မှာဖြစ်ကြောင်းမြန်မာစစ်အုပ်စုအားပြစ်ပြစ်တတ်တတ်အရေးယူရမည့်အချိန်ရောက်ပြီဖြစ်၍ ILO နဲ့၎င်း၏အဖွဲ့ဝင်နိုင်ငံများကို NUG နဲ့နီကတ်စွာပူးပေါင်းဆောင်ရွက်ခြင်းဖြင့်ဒီမိုကရေစီလှုပ်ရှားမှုနဲ့မြန်မာပြည်သူများ၏လွတ်လပ်ရေးတိုက်ပွဲတွင်ပံ့ပိုးကူညီရန်အချိန်မဆိုင်ဘဲ NUG ကိုတည်မှတ်ပြုရန်သို့မဟုတ်113ကြိမ်မြောက်ညီလာခံ ILC တွင် NUG ကိုတည်မှတ်ပြုကြောင်းသိချာစေရန်မြန်မာစစ်တပ်အားကျူးလွန်မှုများကိုတာဝန်ခံရန်အတမစစ်သားစုဆောင်မှုလူခွင့်ရချိုးဖောက်မှုများနဲ့ဒီမိုကရေစီအရေးဖိနှိပ်မှုများကိုအဆုံးသတ်ရေး ILO ရန်တရားကိုအသုံးပြုရန်တောင်းဆိုကြောင်းနဲ့မြန်မာနိုင်ငံသားအားလုံး၏ဂုဏ်သိက္ခာကိုလေးစားလိုက်နာပြီး Federal
ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရတဲ့အိုင်အလုံးနဲ့၎င်း၏အဖွဲ့ဝင်နိုင်ငံများနဲ့ပူးပေါင်းဆောင်ရွက်ရန် NUG သည်အသင့်ရှိနေပြီဖြစ်ကြောင်း NUG ကိုစား IUF ကပြောကြားခဲ့ပါတယ်ရှင်2022ခုနှစ်ကမဏိပူပြည်နယ်မှာဖမ်းဆီးထိန်းသိမ်းခံရတဲ့မြန်မာနိုင်ငံသား38ဦးကိုမြန်မာပြည်ပြန်ပို့တဲ့သတင်းကိုဆက်လက်တင်ပြပါမယ်။လမ်ကားမြို့ရကန်ဆက်ယုံမှာရကန်လုံငန်းလုပ်ကိုင်ရင်2022ခုနှစ်မှာမဏိပူကွန်မန်ဒိုရဲတပ်ဖွဲ့တွေရဲ့ဖမ်းဆီးခြင်းခံခဲ့ရပြီးအင်ဖာမြို့ကထောင်ထဲမှာဖမ်းဆီးထိန်းသိမ်းထားတဲ့မြန်မာနိုင်ငံသား38ဦးကိုမြန်မာပြည်သို့ပြန်လည်ပို့ဆောင်လိုက်ပြီလို့သိရပါတယ်။မဏိပူပြည်နယ်ဝန်ကြီးချုပ်အန်ဘရန်စင်ကလည်းမြန်မာနိုင်ငံသား38ဦးကိုမြန်မာပြည်သို့ပို့ဆောင်လိုက်ပြီဖြစ်ပြီးသူတို့ကိုမိုးရဲမျိုး ICP ကနေတဆင့်မြန်မာနိုင်ငံတာဝန်ရှိသူတွေထံလုံခြုံချောပွေစွာနဲ့လွှဲပြောင်းပေးအပ်ပြီးလို့ X လူမှုကွန်ရက်ပေါ်မှာရေးသားထားပါတယ်။ဇွန်လ17ရက်နေ့က Infall မျိုးထိန်းသိမ်းရေးစခန်းကနေကလေးငယ်10ဦးအမျိုးသမီး10ဦးနဲ့အမျိုးသား20ဦးတို့ကိုရဟတ်ရင်နဲ့မိုးရဲမျိုးကိုပို့ဆောင်ပြီးအဲ့ကနေတဆင့် Atan Rifle တပ်ဖွဲ့ကနေလေ17နိုင်ခန့်မှာနှစ်နိုင်ငံချစ်ကြည်တရားမှတမိုးမျိုးကိုပို့ဆောင်လိုက်တာဖြစ်တယ်လို့သိရပါတယ်။မေလ2ရက်နေ့ကလည်းမဏိပူပြည်နယ်ဝန်ကြီးချုပ်မှမြန်မာနိုင်ငံသား38ဦးကိုပထမတော့အနေနဲ့တွေ့ပြောင်းပေးအပ်ခဲ့ပါရဲ့ရှင်မြန်မာနိုင်ငံသည်စင်းရဲမွေးတင်မှုပုံမှုနဲ့ဆိုင်လာကစီးပွားရေးတိုးတက်မှုရပ်တန့်သွားသည်ဟုကမ္ဘာပံထုတ်ပြန်တဲ့သတင်းနောက်ထပ်တင်ပြပါမယ်။မြန်မာနိုင်ငံ၏စင်းရဲမွေးတင်မှုသည်ပြီးခဲ့သည့်6နှစ်အချိန်ကထက်ပုံမှုကြီးထွားလာပြီးဤတွင်စစ်ဖြစ်နေတဲ့နိုင်ငံ၏တိုးတက်မှုဟာလက်ရှိဗဏ္ဍာရေးနှစ်တွင်တွေ့ရခိုင်နှုန်းသာရှိမည်ဟုကမ္ဘာပံကဗုဒ္ဓဟူးနေ့တွင်ပြောကြားခဲ့ကြောင်းရေတာကသတင်းထုတ်ပြန်ထားပါရ။အကြမ်းဖက်မှုများပြင်းထန်လာခြင်း၊လုံသားရှာပါမှုနဲ့ငွေကြေးတံပိုးကျဆင်းခြင်းတို့ကြောင့်စီးပွားရေးလုပ်ရန်ပုံမှုခက်ခဲလာကအရှိတောင်အာရှနိုင်ငံများ၏အစီရင်ခံစာအရ2021ခုနှစ်စစ်အာဏာသိမ်းမှုနောက်ပိုင်းနိုင်ငံရေးနှင့်စီးပွားရေးကမုတ်ကမဖြစ်ခဲ့ရပြီးဆယ်စုနှစ်တခုကြာဒီမိုကရေစီနှင့်စီးပွားရေးပြုပြင်ပြောင်းလဲမှုကိုအဆုံးသတ်စေခဲ့လို့ဆိုပါရယ်ဒီဇင်ဘာလတွင်ကမ္ဘာပံမှမြန်မာစီးပွားရေးသည်လက်ရှိဗဏ္ဍာရေးနှစ်အတွင်း200ခိုင်နှုန်းဝန်းကျင်တိုးတက်မည်ဟုခန့်မှန်းခဲ့ပေမဲ့2024ခုနှစ်မတ်လတွင် GDP 1% တိုးလာမည်ဟုပြောင်းလဲခန့်မှန်းခဲ့ပါရယ်2024-2025အတွက်ခန့်မှန်းထားသောတိုးတက်မှုနှုန်းကျဆင်းရခြင်းမှာအဓိကအားဖြင့်ငွေကြေးဖောင်းပွမှုအလုတ္တမရှားပါမှုနိုင်ငံချငွေလဲလှယ်နှုန်းနဲ့လက်စစ်မလုံလောက်မှုများကြောင့်မြန်မာနေရှင်ကြောင့်ဖြစ်ကြောင်းကမ္ဘာပံ၏အစီရင်ခံစာတွင်ဖော်ပြထားပါသည်။နိုင်ငံ၏ပြည်တွင်းစစ်ကြောင်းလူဦးရေ3,000ကျော်အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရက2015ခုနှစ်စင်ရဲမွေးတင်မှုနှုန်း 32.1% ခိုင်နှုန်းသို့ပြန်ရောက်သွားခဲ့ကြောင်းသိရပါသည်။ဖေဖော်ဝါရီလတွင်စစ်မှုထောင်ဥပဒေကြီးညာချက်ကပြည်ပသို့ရွှေ့ပြောင်းလုပ်ကိုင်နေထိုင်တာတိုးလာစေပြီးလုပ်ငန်းများတွင်လုတ်တာရှားပါမှုများတိုးလာတယ်လို့ဆိုထားပါသည်။စစ်အစိုးရသည်နေဆက်ကုန်းသွေးရင်းမြို့အချို့ဆုံးရှုံးခဲ့ပြီးကုန်စီတင်ပို့မှု1,300,000ကျဆင်းခဲ့ကကုန်စီတင်သွင်းမှုမှာ6လတာကာလတွင်200,000,000ကျဆင်းခဲ့ကြောင်းကမ္ဘာပံထုတ်ပြန်ချက်အရသိရပါတယ်။မကြသေးမီရသက်တပတ်များတွင်စစ်အစိုးရကဖမ်းဆီးမှုအများပြားဖြင့်ထိန်းချုပ်ရန်ကြိုးပမ်းခဲ့သည့်ငွေကြေးဖောင်းပွမှုသည်ပြည်သူများပေါ်ပုံမှုဖြစ်အားပေးလာမည်ဖြစ်ကြောင်းပြောဆိုထားပါတယ်ရှင်။ဆလပီမေလာတွင်ထောက်ပို့တာဝန်ထမ်းဆောင်ခဲ့တဲ့ထောက်ပို့တက်သားဥယျာဉ်နဲ့ထောက်ပို့ငွေပမာဏ PRF ထုတ်ပြန်တဲ့သတင်းတင်ပြပါမယ်။မေလာတွင်တာဝန်ထမ်းဆောင်ခဲ့ကြတဲ့ထောက်ပို့တက်သားဥယျာဉ်နဲ့ထောက်ပို့ငွေပမာဏတို့ကိုအများပြည်သူလူထုအားလုံးပွင့်လင်းစွာသိရှိစေဖို့ပြည်သူတော်လှန်ရေးထောက်ပို့တပ် PRF ကသတင်းထုတ်ပြန်ပါတယ်။မေလာတွင်မှထောက်ပို့တက်သားဥယျာဉ်3,052ဦးရှိပြီးထောက်ပို့ငွေပမာဏခန့်မှန်း39,985 ဒေါ်လာရရှိခဲ့ကြောင်းသိရပါတယ်။မေလာတွင်တာဝန်ထမ်းဆောင်မှုကို PDF တက်ရင်စစ်ကြောင်းများရဲ့တက်ရင်ရိတ်ခါနဲ့အထွေထွေ30အတွက်ပို့ဆောင်ရမှာအသုံးပြုသွားမှာဖြစ်ပြီးပြည်သူ့ကာကွယ်တပ်သားများစီလက်ဝဲရောက်ရှိတဲ့အခါမှာလဲ PRF စာမျက်နှာများမှတဆင့်ပြန်လည်တင်ပြသွားပါမယ်လို့ဖော်ပြထားပါတယ်ရှင်။တီဘောနမ်မတူလန်ကိုရင်သွားလာမှုဟန်တားနိုင်ရာစစ်ကောင်စီမှမြောင်းဖောက်ဖြက်စီးတဲ့တရုံတင်ပြပါမယ်။တအောင်းပြည်တက်မဟာနှင့်စစ်ဒေသတီဘောမြို့နယ်မူတေရွာရှိတီဘောနမ်မတူလန်မကိုစစ်ကောင်စီကလမ်းမအားမြောင်းဖောက်ကရင်များသွားလာလို့မရစေရန်မြောင်းတူဖြက်စီးနေကြောင်း TNLA ကသတင်းထုတ်ပြန်ပါတယ်။ PSLF TNLA အုပ်ချုပ်သည့်နမ်ဆမ်နှင့်နမ်မတူမြို့တို့တွင်ကုန်စီစီးဆင်းမှုနှင့်အများပြည်သူသွာလာမှုကိုကန့်သက်ပိတ်ပင်ထားတာဖြစ်ကြောင်းသိရပါတယ်။တအောင်းပြည်နှောင်းချိုမိုးမိတ်စသည့်မြို့နယ်များမှာနေစဉ်လက်နက်ကြီးပစ်ခတ်မှုနဲ့လေးကြောင်းတိုက်ခိုက်မှုပြုလုပ်သည့်အပြင်ယခုကဲ့သို့ကုံသွဲရင်းလမ်းကြောင်းများပိတ်ပင်ရန်စ조사သည်မှာဟိုင်ကင်သဘောတူစာချုပ်ချိုးဖောက်ပြီးပြည်ထနာဖြစ်အောင်ဖော်ဆောင်နေသည့်လုပ်ရဖြစ်ကြောင်းထုတ်ပြန်ထားပါတယ်ရှင်။
ရန်ကုန်မြို့လယ်ရှိသမရရုပ်ရှင်ရုံအတွင်းမှာစစ်အာဏာရှင်ဆန့်ကျင်ဆန္ဒပြတဲ့တရင်ကိုဆက်လက်တင်ပြပါမယ်။ဇွန်လ12ရက်နေ့တွင်ရန်ကုန်မြို့လယ်ရှိသမရရုပ်ရှင်ရုံအတွင်းမှာလွတ်လပ်စွာအမှုပညာဖန်တီးခွင်ကိုကန့်သက်ပိတ်ပင်သည့်ပုတ်ထီးပုတ်မများအလို့မရှိစစ်မှန်တ်အောက်မှပန်းမပွင့်ဘူး Without freedom there is no asara များကန့်ဆောင်ပြီးစစ်အာဏာရှင်ဆန့်ကျင်ရန်ကုန်အင်အားစုဦးဆောင်သောလူငယ်များကဆန္ဒပြခဲ့ကြောင်းစစ်အာဏာရှင်ဆန့်ကျင်ရန်ကုန်အင်အားစု Anti Janta Alliance ရန်ကုန် AJAY ကတရင်ထောက်ပြပါတယ်စစ်ကောင်စီအမှုပညာဖန်တီးမှုလွတ်လပ်ခွင့်ပေါ်ကန့်သက်ပိတ်ပင်မှုများအား AJAY မှအစဉ်တစိုက်ကန့်ကွက်ဆက်ကျင်သွားမှာဖြစ်ပြီးဒီလှုပ်ရှားမှုကိုလည်းရုပ်ရှင်ရုံအတွင်းမှာရုပ်ရှင်လာကြည့်ကြတဲ့ပြည်သူအချို့ဝင်းရအားပေးခဲ့တယ်လို့ဖော်ပြထားပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းထောက်ခတ်ရှဲလ်ကပေးပို့ထားတာဖြစ်ပါတယ်ရှင်။